ပါသားမဲ့နိကာပိုင်းလေးဒီအပိုင်းလေးကတော့ဒီပါသားမဲ့ community တွေကချင်းချင်းကိုပြန်လဲပဲဝေဖန်လာလို့ပဲအပေါ်ရေပူရအဖြစ်သတ်မှတ်ရမယ်ထင်တယ်ကျွန်တော်တို့ page မှာတခါတည်းဂျုံရတတ်တယ် group တွေမှာရောပေါ့ကျွန်တော်တို့ကတော့ကျွန်တော်တို့အတွေ့အကြုံရဒီလိုလူတွေကိုဒါဘာသာတစ်ခုရှိနေဖင်တာလို့ပဲခံစားရတယ်ပေါ့နော်ခံယူလေပေါ့ဒါပေမဲ့လည်းတကယ်ကြီးသူတို့ကအဲ့လိုမျိုးယုံကြည်ရလဲဖြစ်ကောင်းဖြစ်နိုင်တယ်ကျွန်တော်မြင်မှုတွေတချို့တွေပြောကြတယ်ငါလည်းဘာသာမဲ့ပဲမင်းတို့လူတော့ဘာသာတရားတွေကိုအာဏာရိုင်းမဝေဖန်နေဘူးမတိုက်ခိုက်နေဘူးမစော်ကားနေဘူးဆိုတာမျိုး Okay first of all နံပါတ်1အချက်အနေနဲ့ပြောလို့ရှိရင်ဒီနေရာမှာကျွန်တော်နှစ်ပိုင်းခွဲပြောမယ်ပေါ့နော်နိုင်ငံရေးခံယူချက်အရဘာသာရေးကိုတိုက်ရိုက်မတိုက်ခိုက်တဲ့အင်အားစုဘာသာမဲ့အင်အားစုနဲ့ဘာသာမဲ့ရောင်ဆောင်တဲ့ဘာသာရှိဘာသာဝင်ပြီးဘာသာတရားကိုယုံကြည်တတ်ဝင်သူတွေဆိုပြီးကျွန်တော်နှစ်ပိုင်းခွဲပြီးပြန်ပြီးတော့ခွန်းတုံးပြန်ရမယ်ထင်တယ်ဆိုနံပါတ်1ခွန်းတုံးပြန်ရမယ်အဖွဲ့ရတော့ဒီဘာသာမဲ့တွေကပဲနိုင်ငံရေးခံယူချက်ကြောင့်ဘာသာရေးကိုတိုက်ရိုက်တိုက်ခိုက်မဝေဖန်ဘူးဆိုတဲ့အင်အားစုကကြီးကြီးမားမားရှိတယ်တင်ရစုကနိုင်ငံရေးရှူတောင်းနှစ်မျိုးကနေပြီးတော့အများသောအဖြစ်တွေ့ရတတ်တယ်ပထမရှူတောင်းက liberal ကျွန်တော်ဒီဘက်ခေအခေါ်ပြောလို့ရှိရင်ဒီ neo liberal လို့ခေါ်တာပေါ့နော်ဒီ NGO တွေ CSO တွေရဲ့ကြော်နေပေါ့ဒေါ်လာစားတွေဒီလူတွေပေါ့ဆိုလိုတာကတော့ project ရဖို့အတွက်ကသူတို့ကဘာသာရေးကိုမဝေဖန်မှရမှာပေါ့ဒါ neo liberal ဆိုတာလည်းအကုန်လုံးကတည်တဲ့အတိုင်းပဲနိုင်ငံကြီးစုပ်ပြတ်တဲ့နေလဲစာလန်းထုတ်တဲ့အဖွဲ့ကြီးတွေရဲ့ agenda နဲ့သွားတဲ့အဖွဲ့တွေကိုသူတို့ကသူတို့ရဲ့အဓိကပြဿနာကဘာလဲဆိုတော့အဓိကအနှစ်သာရကိုမဖျက်ဆီးပဲနဲ့အဓိကအနှစ်သာရကိုပြန်လည်းမတွန်းလှန်ပဲနဲ့အဲ့ဒီအနှစ်သာရကပေးတဲ့ဒဏ်ရာတွေကိုလိုက်ကူတဲ့ပြဿနာဒါ liberal တွေရဲ့ပြဿနာ liberal ဘာသာမဲ့ဆိုသူတွေရဲ့ပြဿနာဥပမာနှစ်ခုသုံးခုကျွန်တော်ပေးလို့ရတယ်ဘာသာမဲ့အနေနဲ့ဘာသာရေးကိုစော်ကားတာကမစော်ကားသင့်ဘူးဘာသာရေးကိုမယုံကြည်လို့ရတယ်မစော်ကားသင့်ဘူးဆိုတဲ့ပြဿနာအဲ့ဒါရဲ့အားအနည်းဆုံးနံပါတ်1အချက်ကပါတယ်ဆိုတော့သူ့ရဲ့ဘာသာတရားနဲ့ပတ်သက်တဲ့ဘ ഹു တုတ္တနယ်ပါနှိမ့်ချမှုကိုဖော်ပြတာပဲကျွန်တော်ပထမဆုံး episode 1မှာပြောခဲ့သလိုပဲဘာသာတရားတွေကကျွန်တော်တို့အသက်ရှူကလေးကကျွန်တော်တို့ကိုစော်ကားနေတာဒီဟာကိုခွန်းတုံပြန်တာကကျွန်တော်တို့ရဲ့အမှားမဟုတ်ဘာသာတရားတွေကကျွန်တော်တို့မွေးကလေးကကျွန်တော်တို့ကိုစော်ကားနေတယ်ဆိုတော့ conclusion ရဖို့ကဘာသာရေးနဲ့ပတ်သက်တဲ့ဘ ഹു တုတ္တအတိုင်းအတာတစ်ခုရှိဖို့လိုအပ်တယ်ကျွန်တော်တို့ကပြောတယ်ဗုဒ္ဓဆိုတဲ့ကောင်ဘာဖြစ်တယ်အလားဆိုတဲ့ကောင်ဘာဖြစ်တယ်ဒီလိုပြောတဲ့ဟာကနာကျင်ရတယ်လို့သူတို့မြင်လို့ရှိရင်သူတို့ကျမ်းစာထဲမှာပါတဲ့မွတ်စလင်မဟုတ်တဲ့သူတွေကာဖာတွေကိုငရဲပြီးပို့မယ်အကူတို့လုံးတဲ့ကောင်ကြီးငရဲမှာမှာရှာဘာလုပ်မယ်လို့ညာလုပ်မယ်လို့တစိုးထိုးမယ်လို့ဆိုတော့စာတွေရလိုက်တာ hate speech ဖြစ်ကိုဖြစ်တယ်အဲ့လိုစာတွေကိုဒန်းတူစန်စာမှာဖြစ်ပြီးသူကျွန်တော်တို့ရဲ့ blasphemy တွေဟာလည်းပဲ hate speech မဖြစ်ဘူးဘာသာရေးကိုဝေဖန်တာ blasphemy ပဲ hate speech ဘာတော့မှမဖြစ်ဘူးဒါက liberty ရဲ့ပြဿနာပဲ liberty ကဒီ conclusion ကိုဘာတော့မှမရောက်နိုင်ဘူးအဲ့လိုလဲဆိုတော့သူတို့ဟာဘာသာရေးနဲ့ပတ်သက်ပြီးအခြေခံဘ ഹു တုတ္တလည်းမရှိတယ်လို့လေ့လာနိုင်စွမ်းလည်းသူတို့မှမရှိသူတို့သိတာကလူတွေအချင်းချင်းပျော်ပျော်ရွှင်ရွှင်ကြည်ကြည်နူးနူးနဲ့အတူတူနေလို့ရမယ်ဆိုတော့ယူတိုပီးယားလို့ခေါ်တဲ့စိတ်ကူးရင်နဲ့ဆန်တစ်ခုကိုသူတို့ကသွားပြီးတော့အမြင်နဲ့မြင်နေတယ်လူတွေအကုန်လုံးချစ်ချစ်ခင်ခင်ရင်းရင်းနှီးနှီးနဲ့ပကုံးလေးဖတ်ပြီးတော့နေလို့ရတယ်နေလို့မရဘူးမဟုတ်ဘူးရတယ်မြန်မာနိုင်ငံမှာရှိတဲ့ဘာသာပေါင်းစုံကြည်ကြည်ရေးဆိုတော့အင်အားစုတွေကိုကြည်ကြည်လိုက်အကုန်လုံးကဖလဲတကင်းနေနေကြတာပဲပြုံးပြုံးလေးတွေနဲ့ပဲဒါပေမဲ့ဒီလူတွေရဲ့အနှစ်သာရနဲ့ဒီလူတွေရဲ့သဘောတရားကိုတည်တည်ချာချာလေ့လာပြီးတည်တည်ချာချာတရားတို့ဦးနဲ့တူကိုမတူညီတဲ့နေရာတွေမှာချိန်ပြီးတော့စုံစမ်းကြည့်ပါသူတို့ဘာသာတရားနဲ့ပတ်သက်ပြီးသူတို့မင်းမြန်းကြည့်ပါဘာသာပေါင်းစုံချစ်ကြည်ရေးမှာဘာသာရေးအချင်းချင်းမေတ္တာနဲ့နေရမယ်လို့ပြောရတဲ့ဘုန်းကြီးရပဲငါတို့ဘာသာကိုမယုံကြည်တဲ့လူတွေကဒိဋ္ဌိတွေဒိဋ္ဌိတွေကငရဲသွားမယ်လို့ပြန်ပြောလိုက်မယ်အလားတူပဲဖျားသခင်ကဖန်ဆင်းခံတိုင်းကိုချစ်ပါရဲ့လို့ပြောခဲ့တဲ့မော်လဝီတွေဖာသာတွေဟာလည်းပဲနှစ်ကိုကြားချိန်တွေရောက်တဲ့အခါသူတို့အင်အားစုကြီးစိုးတဲ့နေရာကိုရောက်တဲ့အခါကာဖယ်တွေ
ဒိဋ္ဌိတွေဟာငရဲပြည်ကိုသွားမယ်လို့ပြန်ပြောလိုက်ဒါဟုတ်ပါဘူးဒါဟာပါဘူးပြရလဲဆိုတော့ neo liberty ပြောတဲ့ interface ဆိုတဲ့စကားလုံးရဲ့ကြောင်တူတော်ဆန်မှုကိုပြောတာပဲဒါ liberating အားစုတွေပြောတဲ့ဘာသာရေးကိုစော်ကားတဲ့စော်ကားတယ်ဆိုတာ hate speech ဆိုတဲ့ narrative ကိုပြန်လဲခြေပါလို့ပဲသတ်မှတ်မယ်ထင်တယ်နံပါတ်1အချက်ကလက်ဝဲ community အင်အားစုဒီထဲမှာလဲ community တိုင်းကိုပြောတာမဟုတ်တချို့တချို့ဆိုရင်အင်အားစုတွေပြောတာအစိုးရတစ်ခုရှိတယ်ဘာသာရေးဒီ bane နဲ့ Karl Marx ကပြောခဲ့သူပြောခဲ့တဲ့သဘောကရှင်းပါတယ်လက်ရှိအနေအထားမှာရှိနေတဲ့ဒီ material condition တွေအရာလူသားတွေဟာဘာသာတရားတွေကိုဖန်တီးခဲ့ရတယ်ဆိုလိုတာကတနတ်ထီထားတဲ့လူတယောက်ဒဏ်ရာနာကျင်မှုတွေပြောင်းအောင်မော်ဖိန်းတောက်ရတယ်လို့မျိုးပဲဒါကာမတ်ပြောတဲ့ခုတ်ရဲ့တကယ်အနှစ်သာရအမှန်ပြေတော့ဆက်ပြောတယ်ဒီမော်ဖိန်းကိုဘိန်းဆိုပြီးပြဿနာရှာမယ်အစားဒီကြည်စံထိတဲ့ဒဏ်ရာကြည်စံပြစ်တဲ့လူကိုရှာရမယ်ပေါ့ဒီ material condition တွေကိုဖြစ်ပေါ်စေတဲ့ mode of production ကိုအင်စင်ယူရမယ်ဒီ mode of production ကို run နေတဲ့ class လူတန်းစားကိုတိုက်ခိုက်ရမယ်ဒါကျွန်တော်တို့သိတယ်ကျွန်တော်တို့မသိတာမဟုတ်ဘူးအဲ့ဒါကိုသူတို့ပဲသိတယ်လို့ထင်ရောက်တတ်တဲ့တချို့တချို့တော့လဝဲအင်အားစုငကြွတ်လေးတချို့ပေါ့ရှိတတ်တယ်နိုင်ငံတကာမှာလည်းရှိတယ်သူတို့လည်းအမြင်နဲ့တံပြန်ပြီးတော့စောင်းပိုင်းရေးနေရတော့မှရေးနေရဆဲပဲဒါပေမဲ့သူတို့ရဲ့ပြဿနာပါလဲဆိုတော့ဘာသာရေးနဲ့ပတ်သက်ပြီးသလုံးတစ်စိမ့်မှာသူတို့နားမလည်တာပဲဘာမှမသိတာပဲဒါကျွန်တော်နိုင်ငံတကာ scale နဲ့ကျွန်တော်ပြောတာကျွန်တော်ဒီ show အဖွဲ့ဒီဘက်မှာဆိုရင်ကျွန်တော်ဘယ်လိုပြောရလဲဆိုရင်ကြိုက်တဲ့စာအုပ်ချခဲ့ဘာသာရေးနဲ့ပတ်သက်တဲ့ကြိုက်တဲ့စာအုပ်ချအဲ့အရှိမှနေမေပေါကောင်းတာကဘောင်းလဲတရားဆွနေမှာဆိုကျွန်တော်တော့ဆိုအဲ့လိုခေါ်ရတဲ့နေတာရှိဘူးလေဘာလို့ဘုကျွန်တော်ဒါကိုပြောရတာလဲဆိုတော့ဘာသာရေးကိုကျွန်တော်တို့တိုက်ရိုက်မတိုက်ခိုက်ဘဲနဲ့တချို့သော rights တွေကိုကျွန်တော်တို့ယူလို့မရဘူးတိုက်ယူလို့မရဘူးဥပမာပြောရင် LGBT right ခရစ်ယာန်ရအစ္စလာမ်ရကျွန်တော်တို့ကအဗရာဟမ်ရီလီဂျီယံပေါ့နော်ဒီဇိုရိုအစ္စတာဘာသာကိုကိုးချထားတဲ့ဂျူးခရစ်ယာန်အစ္စလာမ်စတဲ့ဘာသာတွေကဂျန်ဒါကနှစ်ခုတည်းရှိတယ်ဗျမေလ်ဂျန်ဒါနဲ့ဖီမေလ်ဂျန်ဒါနဲ့ဂျန်ဒါတွေအကုန်လုံးဟာပုံမှန်မဟုတ်တဲ့လိင်ကြီးအပြစ်သားတွေစိမ့်တွေကိုလုပ်တဲ့လူတွေလို့သူတို့သတ်မှတ်ကြတယ်ဆိုဒီဟာဘာသာရေးစပေးရတာမှာဓာတ်ရိုက်ပါတယ်အကူကကိုရန်မှာလည်းပါတယ်တိုရာမှာလည်းပါတယ်Bible မှာလည်းပါတယ်ဒီဟာကို address မလုပ်ဖဲနဲ့ကျွန်တော်တို့က LGBT rights ကိုဘယ်လိုတိုက်ပါလဲဒီမေးခွန်းကျွန်တော်တို့မြည်တယ်အမြင်ဒီဘက်မှာ Trump ကိုအားပေးတဲ့ဧဝံဂေလိသမားကြီးရှိနေတယ်အရှိအလေပိုင်းမှာ LGBT တွေဖိလိုက်နေတယ် Islamists တွေရှိနေတယ်ဒီလူတွေကိုတိုက်ဖို့ဆိုရင်သူတို့ကိုးကားတဲ့ကျမ်းတွေကတိတိကျကျကြီးရှိနေတာတအားတိုက်ခိုက်ဖို့ကသူတို့ယုံကြည်တဲ့ကျမ်းစာကိုမတိုက်ခိုက်ဘဲနဲ့သူတို့ယုံကြည်တဲ့ကျမ်းစာကိုမတူညီတဲ့ interpretation နဲ့သွားဖတ်လို့ရမှာတည်းလားကျောင်းသူတော်ဆန်လွန်းတဲ့ narrative ကိုသူတို့ပြောရတယ်ပြနေတာတခါတလေမှာကျွန်တော်တို့ကဘာသာရေးကိုဝေဖန်တယ်ဆိုတာလိုအပ်လို့ဝေဖန်ရတာဗုဒ္ဓဘာသာမှာဆို30ပုံရှိတယ်ဘယ်သူမှ30ပုံကြားအကွာဝေးရဟိုဒီနေရာမှာဒီလိုရေးထားပြီးတော့ဟိုနေရာမှာဟိုလိုရေးထားပါရဆိုပြီးတော့ဟိုကတိကတ်တလိုက်မပြောဘူးလीကျွန်တော်လိုအပ်တဲ့ rights တွေနဲ့ပတ်သက်တဲ့အခါမှာဆိုကျွန်တော်တို့ကပြောလို့ရှိတာဟုတ်ကတိကပါလိုက်ပြောတော့ပါဖြစ်လေဒါဒီဘိုင်းလောက်တာပဲလေရှင်းနေတာပေါ့အသိပ္ပံကြီးကဒီဘိုင်းလောက်တာပဲစဒီတဘောပေါ့ဒါတော့တော့ပထမဆုံးပြောတဲ့ဒီအာသာမေထဲကပဲအာသာရေးနဲ့ပတ်သက်ပြီးတော့မတိုက်ခိုက်ရဲတဲ့
จองตูรอป้อเนาะเจอเราบอกว่าเลยสิจွတ်แต่กองนี่ป้อตุ้ยจองเนี่ยเนี่ยอาสุเปลี่ยนเลยคุ้นต้องเปลี่ยนเลยโหเว้ยตําแหน่งมั้ยทีเนี่ยส่วนนัมเบอร์1เนี่ยอาสุอารุแลบาตาแม่เว้ยโหบาตานี่ก็ซอค้าไม่ได้อยู่สุดแล้วบาตาตะคู่สิดีเอ็นอาสุก็เลยสิနံပါတ်1အချက်ဘာသာရေးကိုကိုမဝေဖန်တာဟာဘာသာရေးကကိုကိုတခါမှဓာတ်ရိုက်မဖိနှိပ်ဘူးဆိုတော့ခင်ဗျားတို့က privilege ကိုပြတာပဲအမျိုးသမီးတယောက်ဟာအမျိုးသားတဦးထက်ပိုပြီးဖိနှိပ်ခံရတယ်အလားတူပဲလူဖြူတယောက်လူမဲတယောက်ဟာလူဖြူတယောက်ထက်ပိုပြီးဖိနှိပ်ခံရတယ်အလားတူပဲမြန်မာနိုင်ငံမှာဗုဒ္ဓဘာသာမဟုတ်တဲ့လူရန်လူဟာလူမျိုးစုကမွေးလာတဲ့လူဟာဗုဒ္ဓဘာသာဆိုတဲ့လူတွေထက်ပိုပြီးလူမျိုးစုအရာဘာသာရေးအရာဖိနှိပ်ခံရတယ်။နံပါတ်1ချက်မြန်မာနိုင်ငံမှာစမွေးကလေးကကြောင်းတက်တိုင်းသူများတွေဖျားစာဆိုရင်ဘာလို့လို့လုံးဝမသိရလူငယ်အားဒီနေ့တိရှိသေးတယ်အများကြီးပဲ။ကြောင်းခန့်ရှိရဖျားစင်းမှုတော်ကြီးကကိုနဲ့ဘာမဆိုင်ညာမဆိုင်ထိုင်နေတာကြီးကိုကြောင်းပြီးကြည်နေရတဲ့အခိုက်အတန့်ကြီးကြုံခဲ့ဘူးလေ။အလားတူပဲပလီတွေအရှိရရှိတဲ့ခုံလူကြီးဘာမဆိုင်ညာမဆိုင်နဲ့သွားပြီးတော့ချိုချိုးနေရတာတွေလည်းရှိခဲ့ဘူးတာပဲလူမျိုးရေးရကိုယ့်ရဲ့ဖြစ်တည်မှုကြောင့်ဖိနှိပ်ခံရတာတွေကဖိနှိပ်ခံလူမျိုးစုကလာတဲ့လူတွေဘာသာတရားလာတဲ့လူတွေမှာရှိကြတာပဲဒီလိုလူတွေကသူတို့ကိုဖိနှိပ်ခဲ့တဲ့ဘာသာတရားတွေဝိဘန်းနေအပြစ်မဟုတ်ကို privilege ကိုကိုတီးဖို့လိုတယ်ဆိုလိုတာကငါဟာရေပေါ်စီပါလားဆိုတော့ကိုကိုတီးဖို့လိုတယ်ကိုဟာရေပေါ်စီဖြစ်ကြောင်းကိုတကယ်အဖိနှိပ်ခံရဘူးတဲ့လူနဲ့ရှင်ကြည့်မှသာတည်တာပဲဆိုလိုတာကကိုကိုတိုင်းကဘာသာရေးအရင်မကိုင်းဆိုင်တဲ့မိသားစုကလာလို့တခါမှဘာသာရေးနဲ့ပတ်သက်ပြီးတော့အဖိနှိပ်မခံဘူးတဲ့အခါဘာသာရေးပေါ်ကမမုန်းနေတာမျိုးဖြစ်နိုင်တာဒါပေမဲ့ဘာသာရေးကိုင်းဆိုင်တဲ့အင်အားစုဒါမှမဟုတ်လို့ရှိရင်လူနည်းစုကိုကိုယ်နဲ့ဘာသာရေးကလာတဲ့လူဒီလူတွေကဘာသာရေးနဲ့ပတ်သက်ပြီးပိုပြီးဖိနှိပ်ခံဘူးတဲ့ခင်ဗျားတို့လောက်ရေပေါ်စီမဆန်အောင်ဒီလိုနေထားမှာဘာသာရေးနဲ့ပတ်သက်လို့ hostile ဖြစ်တယ်ရန်လိုတတ်တာဒါသူ့ရဲ့ဘဝအတွေ့အကြုံကပေးတဲ့ဒဏ်ရာကြသူ့ဒဏ်ရာကိုသူတက်နိုင်တဲ့နီးနဲ့သူပြန်လဲကုစားတာသူ့တိုက်ပွဲမှာသူ့အရှုံးမပေးဘဲနဲ့ပြန်လဲတက်ခွန်းလုပ်ပြန်တာပြန်လဲတိုက်ခိုက်တာပြန်လဲတွန်းလှန်တာခင်ဗျားရဲ့ရေပေါ်စီဘဝမှာဒီလိုကြုံရဘူးမှာမဟုတ်အဲ့တော့ကိုယ့်ကိုရေပေါ်စီဆိုတာကိုယ့်ကိုတည်နေပြီးွေးအဆင်ပြေတယ်ဒီတော့ဘာသာရေးပေါ်ဘာကြောင့်ဝေဖန်မှုလိုတာလဲကျွန်တော်ခုနပြောခဲ့သလိုပဲအမျိုးသမီးအခွင့်အရေးအမျိုးသမီးအခွင့်အရေးអော်ပြီးဘာသာတရားတတ်ဝင်ယုံကြည်မှုရှိနေတာတင်းပြည့်ချက်ပြည့်အမျိုးသမီးအခွင့်အရေးတောင်းဆိုနိုင်တဲ့အသိဉာဏ်မရှိတဲ့လူတွေပဲဗုဒ္ဓဘာသာမှာအမျိုးသမီးတွေဗုဒ္ဓမဖြစ်နိုင်ဘူးခင်ဗျား feminist အမှန်ဆိုလို့ရှိရင်အဲ့အခွင့်အရေးကိုတိုက်ယူပြပါလားအမျိုးသမီးဖျားဖြစ်နိုင်တယ်ဆိုတော့မူချပြပါလားခင်ဗျားမချပြရဲပါဘူးဘာလို့လဲဆိုတော့ခင်ဗျားတို့ online feminism ဆိုတာ liberal feminism ဆိုတာလူကြားကောင်းလောက်အောင် make up လေးအုပ်ပြီးတော့ကုမ္ပဏီတစ်ခုမှ CEO ဖြစ်ရုံနဲ့ပျော်နေတဲ့ feminism ပဲLGBT rights ခရီးယံဘယ်လိုပြောလဲကျွန်တော်သိချာမသိဘူးကျွန်တော်ကြည်ပြင်းခဲ့တဲ့အတိုင်းဝမ်းရမဟုတ်အစ္စလာမ်ကဘယ်လိုပြောလဲသိလား Prophet Lot ဆိုတာရှိတယ်သူကလိန်ဂျူဆက်ဆံတဲ့တမိုင်းရှိခဲ့ဘူးလေဟာဒီသ်မှာဘယ်လိုပြောခဲ့လဲသိလားအစ္စလာမ်ကဒီ Prophet Lot လို့လှုပ်ခဲ့တဲ့လူတွေအကုန်လုံးအိမ်ထဲကနေဆွဲထုတ်ပြီးတော့ရိုက်နှက်ပြီးတော့မောင်းထုတ်ပါလို့ပြောခဲ့တယ်
ခင်ဗျအဲ့ဒီလို့ဘာသာတရားထဲမှာခင်ဗျားကိုသူတို့လက်ခံဖို့ခင်ဗျားကစူးစမ်းနေတယ်ကြီးရှင်စရာကောင်းလိုက်တာကြောင်သူတော့ဆန်လိုက်တာAbortion right. ကောင်းမလှည့်ကြည့်လိုက်ပါ။ Abortion ကိုစတင်တဲ့လူရဲ့69ရာခိုင်နှုန်းကဘာသာရေးအဆုံးရောက်တွေများတယ်။ဆိုလိုတာခမားထက်သူတို့ဟာခမားရဲ့ဘာသာရေးကိုပိုနားလဲတယ်ဗျ။မော်လဝီတွေ၊တင်းအုပ်စရာတွေ၊ဖုံကြီးတွေ။ခမားကိုကိုယ်တဲ့ဘာသာတရားထက်10%လောက်ခမားထက်ပိုပြီးနားလဲတယ်။အဲ့လူတွေထက်ခမရကပို့ပြီးတော့ဘာသာရေးကိုနားလည်လို့ထင်နေလို့တော့ကိုကိုဘာသာတရားတိုင်းကငြိမ်းချမ်းပါတယ်ဘာလို့ငြိမ်းချမ်းတာလဲဘာသာတရားတွေဘာသာတရားတိုင်းနိုင်ငံတကာမှာခြေကုပ်ယူခဲ့တဲ့သမိုင်းကိုကြည်ပါအကုန်လုံးကစစ်တိုက်ပြီးတော့ကိုလိုနီနယ်ချဲ့ပြီးတော့ကြီးပြင်းလာတဲ့ကြီးထွားလာတဲ့ဘာသာတရားတွေပဲဒီတော့ဒီအဆုံးတတ်မှာကျွန်တော်ပြောချင်တာကဘာသာတရားတွေပေါ့ကျွန်တော်တို့ဘယ်လိုအချိန်တွေမှာတိုက်ခိုက်တယ်လဲတခြားလူတော့မသိဘူးကျွန်တော်တို့တမိုင်းဒီကဘာမှာဘာသာတရားတွေကိုသိပ္ပံပညာနဲ့ရှင်ပြီးတိုက်ခိုက်တဲ့ movement တွေတွေ့ဘူးတယ်ကျွန်တော်အားပေးရဆိုအားမပေးပါဘူးဘာသာတရားအသိပ္ပံနဲ့မညီဘူးဆိုတာလူတိုင်းသိနေတယ်။ဒါပေမဲ့အဲ့ဒါကိုအတင်းဆွံ့ကြီးတဲ့အင်အားစုတွေရှိနေသေးတယ်ဖြစ်။ဘာသာတရားကိုအသိပ္ပံမြင်ကနေရှင်ပြီးတော့တိုက်ခိုက်တတ်တဲ့အင်အားစုတွေလည်းရှိနေဖို့လိုအပ်တယ်။ဒါပေမဲ့ကျွန်တော်တော့အဲ့အင်အားစုကမပါဘူး။ကျွန်တော်ဘာသာတရားတွေအပေါ်ကိုတိုက်ခိုက်ဝေဖန်တယ်။ဘယ်လိုအချိန်ဒီမှာလဲဆိုတော့လူတဦးစီရဲ့ဖြစ်တည်မှုကိုဘာသာတရားတွေကစန့်ကျင်တိုင်းမှာကျွန်တော်ဝေဖန်ပြီးဘာသာတရားတွေကိုပြန်လည်တွန်းလှန်တယ်။feminism ပြောမလား abortion right ပြောမလား lgbt right ပြောမလား minority right ပြောမလား blasphemy acts ပြောမလား blasphemy right ပြောမလားလူခွင့်ရေးကြီးညာစာနဲ့ပြောမလားဒီတွေကအချက်လက်တွေနဲ့တစ်ခါညိတိုင်းကျွန်တော်ကတော့အမြင်နဲ့မှီပန်နေပါပဲပေးတစိမ့်နဲ့နှမ်းတစိမ့်နဲ့စီမဖြစ်ဘူးဒါမဲ့ခမားပဲပေးဖြစ်အောင်နှမ်းဖြစ်အောင်အရင်စူးစမ်းလိုက်ပါကျွန်တော်တော့နှမ်းဖြစ်ပါတယ်ဒါပေမဲ့ဘာသာတရားတွေကိုဘာသာမဲ့တွေဘာသာရေးပေါ်ယုံကြည်မရှိတဲ့လူတွေအနေနဲ့တော်လိုင်းရင်သမားတွေအနေနဲ့တော်လိုင်းရင်သမားဆိုတော့ဒီနေ့မှာအတွေးခေါ်တော်လိုင်းရင်သမားပေါ့နော်အနေနဲ့ဘလို့တိုက်ခိုက်တင်တယ်လဲဒီနေ့မှာကျွန်တော်တို့အနေနဲ့ synthesis နှစ်ခုကိုပြန်လဲပေါင်းစည်းရလိမ့်မယ်နံပါတ်1 synthesis ကကာမတ်ပြောခဲ့တဲ့ဘာသာတရားဒီဘိန်းဆိုတဲ့သဘောတရားဒီမော်ဖင်းကိုကျွန်တော်တို့အပြစ်ထိုင်တင်နေလို့မရဘာသာရေးဆိုတာမော်ဖင်းအနေထားပဲကျွန်တော်တို့ရဲ့အဓိကပြဿနာကကြည်စံထိထားတယ်ကျွန်တော်တို့ရဲ့တန်ရာပြပြီးလို့ရှိရင်အဲ့ကြည်စံကိုပြစ်တဲ့လူတန်းစားနဲ့စနစ်နဲ့ဒါကိုကျွန်တော်တို့တွန်းလှန်မှုလို့လဲဒါပေမဲ့တစ်ဆက်ထဲမှာပဲဒီမော်ဖင်းအများနဲ့ထိုးတာငါတို့တော့မကောင်းဘူးဒီ morphine ရဲ့ side effect တွေရှိတယ်ဆိုတာကိုလည်းသိဖို့လိုတယ်။ဒီ side effect တွေကိုလည်းကျွန်တော်တို့ကလိုက်လည်ကုစားဖို့လိုတယ်။ကျွန်တော်တို့နှစ်ခုလုံးကိုတစ်ပြိုင်တည်းလုပ်မှရမှာ။ comments ရဲ့အတွေးခေါ်ကြုံဖြစ်ပြီးတော့ comments ကိုဖျားလို့ပြန်ကိုးကွယ်ပြီးတော့သူပြောခဲ့တဲ့နီလန်တလန်းနဲ့သွားလို့မရဘူး။ဒီကောင်ကြီးပြင်းခဲ့တဲ့အတိုင်းဝိုင်းကဂျာမနီမှာကြီးပြင်းခဲ့တာ။ဂျူးတိုင်းဝိုင်းကလာတာ။သူတို့အတိုင်းဝိုင်းမှာဘာသာရေးကိုစော်ကားလို့ဘယ်တော့မှခေါင်းဖြတ်မခံရအောင်ထောင်ချမခံရအောင်ကျွန်တော်နေနေတာမြန်မာနိုင်ငံကျွန်တော်နဲ့အတူတူတွဲလေးရှိတယ်ကျွန်တော်ရဲ့ရဲဘော်ရဲဘက်တွေအများစုကြီးပြင်းနေတာအရှိအလေပိုင်းအီရန်မှာရှိတယ်တူရကီမှာရှိတယ်အယ်ဘာနီးယားမှာရှိတယ်နောက်ဆုံးဒီဒေသနာမှာပဲပါကစ္စတန်မှာရှိတယ်ဘင်္ဂလားဒေ့ရှ်မှာရှိတယ်ဒီလူတွေဘာသာရေးကိုဒီနေ့ဝေဖန်လိုက်ရင်မနေ့ဖြစ်မျက်နှာသိစရာကောင်းမရှိဘူးမြန်မာနိုင်ငံမှာဖုံကြီးတွေပါဖြစ်ပါရင်ဖြစ်ပါရင်ပြောခဲလိုက်လို့ထောင်ချဝါးတဲ့လူတွေမြန်မာနိုင်ငံမှာအများကြီးပဲနောက်ဆုံးစင်နုတော်ကိုနှရက်တက်လို့ထောင်ချဝါးတဲ့လူတော်ရှိတယ်
မတူအခြေအနေတွေဒါတော့ခင်ဗျားတို့သိဖို့လိုတယ်ကျွန်တော်ကကာမတ်ကိုအဖြေခေါ်ပြီးတော့ဖြူဂျွန်ခံလို့မရဘူးကျွန်တော်တို့ရှိနေတဲ့နိုင်ငံရေးစနစ်နဲ့ကျွန်တော်တို့ရှင်နေရတဲ့လူအတိုင်းဝိုင်းရဲ့တိမှုဟာတို့ခေတို့အခါမှာကြုံနေရတဲ့ရှိမှုနဲ့တိမှုနဲ့မတူဘူးဒီအတွက်ကြောင့်ကျွန်တော်တို့ဟာဒီမော်ဖိန်းထိုးရတဲ့အကြောင်းဖြစ်တဲ့ဒဏ်ရာနဲ့ဒီဒဏ်ရာကိုရစေတဲ့စနစ်နဲ့လူတန်းစားကိုလည်းတွန်းလှန်ရမှာဖြစ်တယ်လို့ဒီမော်ဖိန်းထိုးနေရတာမကောင်းဘူးဒီမော်ဖိန်းကရတဲ့ side effect တွေကိုလည်းငါတို့ကုဖို့လိုတယ်ကုရမယ်ဆိုရင်အသိစိတ်လည်းကျွန်တော်တို့မှရှိဖို့လိုတယ်ဒီအတွက်ကြောင့်ဘာသာရေးကိုကျွန်တော်တို့ကဝေဖန်နေဖို့လိုကိုလိုတယ်တလားအလားတူတည်းမှာပဲဘာသာတရားကိုလိုအပ်စေတဲ့ရုပ်ပိုင်းဆိုင်ရာအခြေအနေဖြစ်တည်မှုတွေကိုလည်းကျွန်တော်တို့ပြောင်းလဲပြစ်ဖို့စူးစမ်းဖို့လိုလိုတယ်